Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. ဒီကနေ့2019ခုနှစ် ဧပြီလ 13 ရက်ဒါတကြံနေ့အင်္ဂါနေ့ပေါ့လေပြီးကြတဲ့ဘက်ကတော့ဥပနိစ္စယပစ္စည်းနဲ့ပတ်သက်ပြီးတော့ရှေးဖြစ်တဲ့ကုသိုလ်တရားတွေကတဲ့နောက်မှာဖြစ်တဲ့ကုသိုလ်တရားတွေကိုအာကြီးသောတရားမိယာအထောက်ပံ့ဥပနိစ္စယပစ္စယတတ္တိဖြင့်ကျေစုပြုပုံကိုဒါဟောသွားတာဖြစ်ပါတယ်ဒီကနေ့ဖို့မှာတော့ပုရိမာကုသလာဓမ္မာပစ္စည်းမာနံပစ္စည်းမာနံအကုသလာနံဓမ္မာနံကေတင်စေဥပနိတယပစ္စေနပစ္စယောဆိုတဲ့အပိုက်လေးလာကြမှာဖြစ်ပါတယ်ပုရိမာရှိရင်၌ဖြစ်ကုန်သောကုသလာရမကုသိုလ်တရားတို့သည်ပစ္စည်းမာနံနောက်၌ဖြစ်ကုန်သောအာကုသလာနံဓမ္မာနံအာကုသိုလ်တရားတို့အားဤတင်စေအချို့ဥပါနိတယပစ္စေနအာကြီးသောဒီယာမိယာအကြောင်းအထောက်အပံ့ဥပပစ္စယနိဥပပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏ရှေးမှာဖြစ်တဲ့ကုသိုလ်တရားတွေကနောက်မှာဖြစ်တဲ့အကုသိုလ်တရားတွေကိုတဲ့အချို့ကျေစုပြုပါတယ်အချို့ဆိုတာကဒါရှုစွာပရမပေါ့အချို့ဆိုတဲ့စကားလုံးကိုဘာကြောင့်ကေးတင်စီအချို့ဆိုတာသိရအောင်ပေါ့နောက်ဥပနိတယပစ္စည်းဆိုတဲ့အမနာမကျဲဝန်းပါတယ်ဒါဒီပဋ္ဌာန်းပစ္စယနိတိတမှာဘုရားရှင်ကိုယ်တော်မြတ်ကအတော်လေးကိုပြည့်စုံအကျယ်တွင်ဟောရတာရှိပါတယ်အဲ့ဒါအချို့ဆိုတာဥပနိတယပစ္စည်းမှာသူက၃မျိုးရှိပါတယ်အနန္တရူပနိတယဆိုတာတစ်မျိုးနာပုဒရအနေနဲ့မှတ်တည်တာပေါ့နော်အနန္တရူပနိတယနောက်တစ်ခုကအာရမဏုပနိတယနောက်တစ်ခုကပကတုပနိတယ၃မျိုးရှိပါတယ်အဲ၃မျိုးရှိတဲ့နေရာမှာအနန္တရူပနိတယဆိုတာကအနန္တရပစ္စည်းတို့ကဒုလေးလာထားတယ်လို့ပေါ့နာအနန္တရပစ္စည်းတို့ကမှတ်မိပါလိမ့်မယ်ရှေးဖြစ်တဲ့စိတ်ကချုပ်ပြီးမှသာလဲနော်အချားမရှိပဲနဲ့နောက်စိတ်တစ်စိတ်ဆိုတာပေါ်လာပါတယ်ဆိုကြပါစို့ကုသိုလ်စိတ်ဖြစ်တဲ့အခါမှာကုသိုလ်ဇောဆိုတာရှိပါတယ်နော်ကုသိုလ်ဇောကုသိုလ်ဇော9ကြိမ်စောပါတယ်အဲဒီလိုကုသိုလ်ဇောစောတဲ့အချိန်မှာတဲ့ဒီအနန္တရပစ္စည်းရတဲ့မှာရှေ့ဖြစ်တဲ့ကုသိုလ်ဇောပရမဇောကဖြစ်ပြီးတော့ပြတ်ပြီးတဲ့အခါကျမှပဲနောက်တစ်စိတ်နောက်စောစိတ်ကကုသိုလ်ဇောကချက်ချင်းဖြစ်ပါတယ်ကြားမှာဘာမှအကြားမရှိပါဘူး
Era anandrupa nidya kudo ga nebido agudo ko Jesuပြုတဲ့နေရာမှာတဲ့ဒီလိုရှေးဖြစ်တဲ့ကုသိုလ်ဇောကနောက်ဖြစ်တဲ့ကုသိုလ်ဇောကိုဒီမှာဒီလိုကျေးဇူးပြုလို့မရပါဘူးဒီအနန္တရူပnidyaမရနိုင်ဘူးပေါ့နော်စိတ်ရဲ့ဖြစ်စဉ်မှာလေဒီစိတ်ရဲ့ဝိသိစိတ်ဆိုတာအာယုန်တစ်ခုကိုမြင်ရတဲ့အခါမှာစိတ်ကစက္ကုနှလုံးတော့ဖြစ်ပါလေစက္ကုနှလုံးရှိတဲ့နေရာမှာနော်စိတ်ကဇောစိတ်ကခုနပြောသလိုပေါ့နော်ကုသိုလ်ဇောတွေကရှိဖြစ်တဲ့ကုသိုလ်ဇောတွေကတဲ့နောက်ဖြစ်တဲ့ဒီစဉ်းစားကြည့်လေအကုသိုလ်ဘယ်လို့မှမဖြစ်နိုင်ဘူးကုသိုလ်ကရှေးကုနောက်ဖြစ်တဲ့ကုသိုလ်ပဲကျေစုပြုမှာပဲရှေးဖြစ်တဲ့ကုသိုလ်ဇောကနောက်ဖြစ်တဲ့အကုသိုလ်ဇောကိုဘယ်တော့မှကျေစုမပြုနိုင်ဘူးစဉ်းစားရင်နော်ဝိသိစိတ်တစ်ခုမှာရှေးမှာဖြစ်တဲ့ကုသိုလ်ဇောဟာနောက်ဖြစ်တဲ့အကုသိုလ်ဇောကိုချက်ချင်းအကျိုးမပေးနိုင်ဘူးဒါရိုက်ပေါ့နော်အနန္တရပစ္စယတတ္တိနဲ့ကျေစုမပြုနိုင်ဘူးဒါကြောင့်အနန္တရူပnidyaမရနိုင်ဘူးဘာသာရနိုင်တယ်လဲဆိုတော့အာရမဏုပnidyaအာယုန်နဲ့ပတ်သက်ပြီးတော့ရှေးဖြစ်တဲ့ကုသိုလ်တရားကနေပြီးတော့နောက်ဖြစ်တဲ့ဒီအကုသိုလ်တရားကိုတော့ကျေစုပြုနိုင်ပါတယ်ဘဂရုပnidyaဆိုတာအကြောင်းဝေးပေါ့လေအကြောင်းဝေးအနေအားဖြင့်ဟိုးအတိတ်ကပြုခဲ့တဲ့ကုသိုလ်တရားကနေပြီးတော့ဒီနောက်မှာဖြစ်တဲ့အကုသိုလ်တရားကိုကျေစုပြုနိုင်ပါတယ်ဘဝပေါင်းမြောက်များစွာကပြုခဲ့တဲ့ကုသိုလ်တရားတွေကနေပြီးတော့လေဒီပိဿုပ္ပါမှာဖြစ်တဲ့အကုသိုလ်တရားကိုကျေစုပြုနိုင်ပါတယ်ဒါပကတုပnidyaအကြောင်းဝေးအနေအားဖြင့်ကျေစုပြုနိုင်ပါတယ်ဒါကြောင့်ဒီမှာအချို့ဆိုတာကဒီဥပnidyaပစ္စည်းမှာကုသိုလ်တရားကနေပြီးတော့တဲ့အကုသိုလ်ကိုကျေစုပြုတဲ့နေရာမှာအနန္တရူပnidyaအနေနဲ့မရဘူးကြံတဲ့အာရမဏုပnidyaနဲ့ပကတုပnidyaတရပါတယ်အဲ့ဒါအချို့ဆိုတာဒါပြောပါတယ်နော်အနန္တရူပnidyaပစ္စည်းမရနိုင်ဘူးဒါအချို့ဆိုပါတယ်ဒါလိုက်ပါတော့အခုမှတ်ရလွယ်ကူအောင်ဒီဥပnidyaပစ္စည်းကအမှန်တမ်းအရာကျေတာဖြစ်တဲ့အတွက်ကြောင့်ဒီရဲ့နိနာnidyaတွေပုံစံတွေကိုမှတ်ထားပါလေလို့မဟုတ်ရင်ရောမှာစဉ်းစားကြည့်လေပြီးကြတဲ့နှစ်ပတ်ကကုသိုလ်တရားကနေပြီးကုသိုလ်တရားကျေစုပြုပုံသူနှစ်ပတ်လောက်လေ့လာရပါတယ်နော်အဲ့တော့ကုသိုလ်ကနေပြီးအာကုသိုလ်ကျေစုပြုပုံနဲ့ဒီကနေ့ကုသိုလ်တရားပဲမှာပစ္စည်းတရားဘာရှိသလဲပြီးတော့ပစ္စည်းဥပ္ပံဆိုတဲ့အကျိုးတရားပဲမှာဘာရှိသလဲဆိုတာဒီနှစ်ခုကိုတော့ပုံစံအနေနဲ့ကိုယ်မှတ်ထားမှာနော်မှတ်ထားလိုက်လို့ရှိရင်အမှန်တရားရှင်းပါလေအဲ့ဒါမှမှတ်ဘူးဆိုတော့ဒါနားထောင်တော့သိတယ်လို့နဲ့နောက်ကြတော့လဲသွားတာနောက်အဲ့တော့မလဲရလေအောင်အကြောင်းတရားပဲမှာဘာရှိတယ်လဲဆိုတာခုကလေးမှတ်ထားလိုက်နော်အကြောင်းတရားဆိုတဲ့ပစ္စည်းတရားပဲမှာတတ္တာသီလသုတစာကပညာငါးခုမှတ်ထားလိုက်ဒါပစ္စည်းတရားပဲမှာတတ္တာသီလသုတစာကပညာငါးပါးရှိတယ်နော်ဒါပစ္စည်းတရားအကြောင်းပဲမှာရှိပါတယ်နောက်ပစ္စည်းဥပ္ပါဆိုအကျိုးတရားပဲဘာရှိတယ်လဲဆိုတော့မှတ်ထားလိုက်ရာဂဒေါသမောဟမာနဒိဋ္ဌိပဋ္ဌနာဘယ်တစ်ခုရှိတော့6ခုပေါ့နော်ဒါအကျိုးတရားပဲမှာ6ခုအဲ့ဒါလိုသိထားတဲ့အခါကျတော့ဘယ်လိုဆက်ပြီးတော့လေ့လာမလဲဆိုတော့ဒီတရားဆိုတဲ့ကုသိုလ်တရားကိုအကြောင်းပြုပြီးတော့အမိပြုပြီးတော့တဲ့
ဘာဖြစ်လာမလဲရာဂလည်းဖြစ်နိုင်တယ်ဒေါသလည်းဖြစ်နိုင်တယ်မောဟလည်းဖြစ်နိုင်တယ်မာနလည်းဖြစ်နိုင်တယ်ဒိဋ္ဌိလည်းဖြစ်နိုင်တယ်ပတ္ထနာဆိုတဲ့တောင်းတမှုလောဘလည်းဖြစ်နိုင်ပါလေနော်ဒါအမှန်စိတ်ဝင်စားဖို့အမှန်ကောင်းပါလေနော်ကုသိုလ်လုပ်ရင်အကုသိုလ်ပဲလုပ်ဖြစ်ရမလဲဖြစ်နိုင်တယ်ဆိုတဲ့အကြောင်းဒါသိရမယ်နော်လေ့လာမယ်ဒါသိဖို့အမှန်ကောင်းပါလေနိုမေကုသိုလ်လုပ်ရင်လည်းအကုသိုလ်ဖြစ်တတ်တယ်နော်အဲ့လိုဖြစ်ရလေအောင်ဒီယုံကြည်မှုတရားတရားကနေပြီးတော့ရာဂဖြစ်ပုံဒေါသဖြစ်ပုံမောဟဖြစ်ပုံမာနဒိဋ္ဌိပတ္ထနာဆိုတဲ့လောဘဖြစ်ပုံစာထဲမှာတော့ဒီလောက်ပဲပါပါတယ်နော်ကျဉ်လေးပါအဲ့ဒါဒါရကထုတ်ပြီးတော့ပြောမှသာလဲသဘောပေါက်နိုင်စရာအကြောင်းရှိပါလေဒါရကထုတ်စရာတော့အများကြီးပေါ့နော်ပဋ္ဌာန်းတရားဆိုတဲ့အမှန်တမ်းကျေဝန်းပါလေဘလောက်ပဲနော်ဘယ်လိုပဲဥပမာဒါရကထုတ်လို့မဆုံးနိုင်ပါဘူးနော်ကိုယ့်ရဲ့ဘဝဖြစ်စဉ်ပါပဲနော်ကိုယ့်ရဲ့စိတ်ဖြစ်စဉ်ဒါလေ့လာတဲ့သဘောပဲနော်အမှန်တမ်းတန်ဖို့ရှိပါတယ်နော်အမှန်တမ်းတန်ဖို့ရှိလာပါတယ်အဲ့တော့ဥစွာပရမယုံကြည်မှုဆိုတဲ့တရားတရားကြောင့်ရာဂဖြစ်ပုံပေါ့ဒါဥစွာပရမလေ့လာကြရမယ်ယုံကြည်မှုတရားတရားဆိုတာတည်တဲ့အတိုင်းပါပဲကိုမဖေယတရားတန်ဃာယရဏမြတ်သုံးပါးဂုဏ်တော်ကိုယုံကြည်မှုရှိတယ်နော်ကံရဲ့အကျိုးတရားကိုလည်းယုံကြည်မှုရှိတယ်အဲ့ဒီယုံကြည်မှုတရားရှိတဲ့အတိုင်းပါပဲနေ့စဉ်နဲ့အမြတ်ဒါဖရာဒီရှိခိုးလို့နာဖရာပန်းရချမ်းစီမိတဲ့ဆက်ကဒူရန်လို့ငါဘာဒီလာခါယုစောက်ဒီလို့နာမေတ္တာတွေပို့လို့ပရိတိယုတပရိသိစိတ်တရားတွေရှုမှတ်ပွားများအားထုတ်ပေါ်လေအဲ့ဒါတရားတွေရှိတဲ့ပုဂ္ဂိုလ်ကအဲ့တော့တို့မှတရားတရားရှိလာတဲ့အခါကျတော့ဒီဘုဒ္ဓခါတလေမှာရာဂတော့ဖြစ်တတ်တယ်တဲ့ရာဂဆိုတာကအဲ့ဒီမိမိရဲ့တရားတရားပေါ်မှာအာယုံပြုပြီးတော့စင်ញင်တုံသွင်းပြီးတော့ตายမှုဆိုတာဖြစ်တတ်တယ်ตายမှုဆိုတာဖြစ်တတ်တယ်ตายမှုဆိုတာရာဂဆိုတာตายအဲ့ဒါตายမှုဖြစ်တာဆိုလိုပါတယ်နော်အဲ့ဒါလည်းတစ်ချက်ဆိုကြပါစို့ကိုယ်ယုံကြည်မှုတရားတရားရှိတဲ့အတွက်ကြောင့်ဘုရားတရားတန်ခါပေါ်မှာယရဏမြတ်သုံးပါးပေါ်မှာယုံကြည်မှုတရားတရားရှိတဲ့အတွက်ကြောင့်ကိုယ့်ရဲ့ဘုရားကမှာဘုရားဆင်းမှာစသည်ဖြစ်ပေါ်လိပန်းရည်ချမ်းစီမီစသည်ဖြစ်ကြာနာနာတပုံကားချက်တွေနဲ့ကြီးညိုဝဖြစ်အောင်ပေါ့နော်ကိုယ်ကလှုပ်ထားတာအဲ့ဒါကြည့်ပြီးတော့တခါလေးကိုယ်ကตายစိတ်ဖြစ်နေတယ်ကိုယ်သဘောကျနေတာသဘောအဲ့ဒါမလားအဲ့ဒါခါသဘောကျတော့ကုသိုလ်စိတ်ဖြစ်မှာပဲတခါကျတော့ဒီမှာအဲ့ဒီပေါ်မှာตายမှုရှိလိုက်မယ်ဆိုလို့ရှိရင်အဲ့ဒါရာဂလို့ခေါ်ပါတယ်အဲ့ဒါဘာဖြစ်သွားမလဲယုံကြည်မှုတရားတရားကနေပြီးတော့ရာဂဆိုအကုသိုလ်ဖြစ်သွားတာစိတ်ဆိုတာလေအမနာနုညာသိမ့်မွေတာနော်အမနာလှင်းမြန်တယ်နော်ဒါရာဂဖြစ်နေတယ်တဲ့အဲ့တော့ယုံယူတရားတရားနေပြီးတော့တတ္တာတွင်တဏှာဝင်တဲ့စာဆိုရှိပါတယ်အစရယုံကြည်မှုတရားတရားရှိတာပေါ့ယုံကြည်မှုတရားတရားအပေါ်အခြေခံပြုမတိမတာရာဂလည်းဖြစ်နိုင်ပါတယ်တာယာမှုလည်းဖြစ်နိုင်တယ်တဲ့တဏှာတွင်လည်းဖြစ်ဝင်ပြီးတော့ဒီမှာလာပြီးတော့ဖြစ်နိုင်ပါတယ်တဲ့စိတ်ထဲမှာလေတရားတရားအခြေပြုပြီးတော့ရာဂစိတ်လည်းဖြစ်နိုင်တယ်တာယာမှုလည်းဖြစ်နိုင်တယ်အဲ့ဒါယုံကြည်တရားတရားပေါ့အခြေခံပြုပြီးတော့ပေါ့ဒီနော်ပြီးတော့ဒီတရားတရားဆိုတဲ့ယုံကြည်မှုကိုအပေါ်အမိပြုပြီးတော့ဒီဝတ္ထုပစ္စည်းပေါ်မှာလေကိုကြည်ညိုတဲ့ဝတ္ထုပစ္စည်းအပေါ်မှာတာယာမှုရှိမယ်ဆိုရင်အဲ့ဒါရာဂဖြစ်နေတယ်လို့သိရမယ်ဒါအကုသိုလ်ဖြစ်သွားပြီပေါ့နော်ဆိုကြပါစို့တဲ့ယုတ်ဘုံကာချက်တို့ဒီစင်တို့စေဒီတို့
ဒီပြင်ယုံထုပစ္စည်းတစ်ခုခုပေါ့အဲ့ဒီပေါ်မှာတာယာမှုရှိလို့ကတော့ဒါအကုသိုလ်ပဲတကယ်လို့တက်ရှိပုဂ္ဂိုလ်ဖြစ်နေမယ်ဆိုရင်လည်းပဲအစတော့ယုံကြည်မှုတရားတရားရှိတာပေါ့ယုံကြည်မှုတရားတရားပေါ့အခြေခံပြုပြီးတော့အဲ့ဒီပုဂ္ဂိုလ်ပေါ်မှာကိုယ့်ရဲ့ကြည်ညိုတဲ့ပုဂ္ဂိုလ်ပေါ်မှာအဲ့ဒါမှာတာယာမှုရာဂလည်းဖြစ်နိုင်ပါတယ်နော်ဒါဖြစ်တတ်ပုံကိုဘုရားဟောတာလားနော်တရားတရားအကြောင်းပြုပြီးတော့ရာဂဖြစ်နိုင်ပါတယ်ပြီးတော့ယုံကြည်မှုတရားတရားကြောင့်ဒေါသလည်းဖြစ်နိုင်ပါတယ်ဒေါသကိုဖြစ်အောင်သူကျေးဇူးပြုပြီးတာစဉ်းစားကြည့်တရားတရားကြောင့်ဒေါသဖြစ်တယ်ဆိုတာဥပမာပြစရာတာတပုံကြီးပေါ့လေဆိုကြပါစို့ကိုယ်ကဗုဒ္ဓဘာသာဝင်သူတော်စင်တွေဖြစ်တဲ့အတွက်ကြောင့်ယုံကြည်မှုတရားတရားအပြည့်အဝရှိကြပါတယ်တကယ်လို့များမိမိတို့ကြည်ညိုလေးစားတဲ့ဘုရားရဲ့ရုပ်ပုံကားချက်ဆရာတော်သမတော်ရဲ့ရုပ်ပုံကားချက်မိမိရဲ့အမိဘဆရာသမားပိုးပွားရဲ့ရုပ်ပုံကားချက်အပေါ်မှာတစုံတယောက်သောပုဂ္ဂိုလ်ကမဟုတ်တာလုပ်လိုက်လို့ရှိရင်ဘယ်နဲ့နေမလဲဒေါသဆိုတာထောင်းနေဖြစ်သွားမှာပဲဒေါသဖြစ်တာဘာကြောင့်ဖြစ်ရသလဲယုံကြည်မှုတရားတရားကြောင့်သူကဒေါသဖြစ်နေတာနော်ထိုးနေ၎င်းပါပဲဖရာရဲ့စင်တူတော်တွေစေတီပထိုးတွေတကယ်လို့အဖြတ်စည်းခံရလို့လည်းလို့ရှိရင်စိတ်ထဲမှာဘယ်နဲ့ချမ်းသာပါမလားမချမ်းသာဘူးဆိုတာဘာပြောတာလဲဒေါသဖြစ်နေတာနော်အဖြတ်စည်းခံရတာမဟုတ်တာတော့မှပဲတကယ်လို့များပျောက်သွားမယ်ပျက်စီးသွားမယ်ဆိုလို့ရှိရင်စိတ်ထဲမှာစိတ်မကောင်းလိုက်တာဟုတ်တော့မလားကိုယ်ကကြည်ညိုတာကိုကြည်ညိုတဲ့ရုပ်ပုံကားချက်တွေကိုကြည်ညိုတဲ့ဘုရားစင်တုတွေကိုကြည်ညိုတဲ့စေတီပထိုးတွေကိုကြည်ညိုထားတဲ့အကြောင်းကံဘုရားတွေဇေယတိဓမ္မယုံတွေတိန်တွေစသည်ဖြင့်ပေါ့နော်ဆိုကြမုံတိုင်းကတိုက်လေလို့မိုးကအကြီးကျယ်ရွာလို့ငရင်လှုပ်လို့စသည်ဖြင့်ပေါ့လေပြက်စီးသွားလို့ရှိရင်စိတ်ထဲမှာမချမ်းသာဖြစ်နေတယ်အဲ့ဒါယုံကြည်မှုတရားတရားကြောင့်ဒေါသဖြစ်နေတာသူအတိုင်းနာတော့ဒေါသဆိုတဲ့ဒီဂရီကလည်းဟောတော့မလား9%ဖြစ်ရင်ဖြစ်မယ်10%ဖြစ်ရင်50ဖြစ်ရင်100ဖြစ်ရင်ဖြစ်မှာပေါ့တကယ်လို့များပြီးခဲ့တဲ့6နှစ်ကဆိုကြပါစို့နော်အာဖဂန်နစ္စတန်မှာတာလီဘန်တွေကဖယားရုပ်ထုကိုတခါတည်းဘုံနဲ့ဟောတော့မလားဖြိုချလိုက်တာမြင်ရကြားတဲ့ပုံကိုပဲနဲ့လေစိတ်မကောင်းတကဘာစိတ်မကောင်းအဲ့ဒါပဲကိုယ်ယုံကြည်ထားတဲ့ဘုရားနော်ကိုယ်ယုံကြည်ထားတဲ့ဝတ္ထုပစ္စည်းပေါ်မှာတစုံတယောက်ကလာဖြစ်စီတဲ့ခါကျတော့စိတ်ကိုမကောင်းဒေါသဖြစ်တယ်သူတို့အနေနဲ့ကျတော့ဘယ်နဲ့ဖြစ်မလဲအတိမြင်ပါတာတဲ့ဘာဘယ်လိုမှမနေဘူးပေါ့နော်ယုံကြည်မှုတရားတရားမရှိတော့လေဒါကြောင့်ယုံကြည်မှုတရားတရားကြောင့်ဒါဒေါသဖြစ်ပုံနေအများကြီးပေါ့နော်တို့နိုင်ငံမှာကြည့်ပါလားနော်ဘယ်စီရီကပြိုးသွားပြီဘယ်ဘုရားဘယ်လိုဖြစ်သွားပြီစသည်တကူကြီးဘုရားဒီမိမိအများကြီးညူထားတဲ့ဘုရားမိမိကိုယ်တိုင်ကြီးညူထားတဲ့ဘုရားစီဒီတစုံတစ်ခုဖြစ်လိုက်လို့ရှင်ဖြစ်တယ်လို့ပြောတာကြားရလို့ရှင်စိတ်ထဲမှာမချမ်းသာဖြစ်တယ်အဲ့ဒါဒေါသဖြစ်တာဒါတာရကပေါ့နော်ကဲပုဂ္ဂိုလ်ရေးနဲ့ကြည့်မယ်ဆိုရင်လေမိမိကြည်ညိုလေးစားတဲ့ပုဂ္ဂိုလ်တူတယောက်ကနေပြီးတော့သူမှာဘာသာပြောင်းသွားလိမ့်မယ်ဘယ်နဲ့လဲကိုကြည်ညိုတဲ့ပုဂ္ဂိုလ်ဘာသာပြောင်းသွားပြီဆိုတော့စိတ်ထဲမှာကောင်းမှာမလားမကောင်းဘူးဘာသာမပြောင်းတော့မှပဲတကယ်လို့ဆိုကြပါစို့ဗျာကိုယ်မှတရားယုံကြည်မှုတရားတရားရှိတဲ့အတွက်ကြောင့်ဒီသံဃာတော်ဘာကိုရဟန်းခံလိုက်တယ်ပေါ့ဒါရကလေးပေါ့နော်ထင်းနေရှားရဖြစ်အောင်ပေါ့ဥပမာလေးပေါ့ရဟန်းဘာရဟန်းခံလိုက်တယ်ကိုကြည်ညိုလို့ရဟန်းခံတာပဲနောက်လို့အတဲ့ပစ္စည်းလေးပါကိုကထောက်ပံ့လှူဒါန်းနေတယ်အဲဒီပုဂ္ဂိုလ်ကမပြောလို့လူကထွက်လိုက်တယ်
လူလဲထွက်လိုက်ကောထွက်ပြီးပြောတာလည်းကြားကောစိတ်တပက်နေတယ်မကောင်းပေါ့စိတ်မကောင်းပါတော့ဒေါသဖြစ်နေတာနော်တကယ်တော့အဲ့ဒီပုဂ္ဂိုလ်ကမြင်နေရမယ်ဆိုရင်မြင်ရတိုင်းလည်းစိတ်မချမ်းသာပါဘူးကြားရတိုင်းလည်းစိတ်မချမ်းသာပါဘူးနော်တွေ့ဘူးပါလေပြီးကြတဲ့နှစ်ပေါင်းအစိတ်30လောက်တော့ကိုရောတော့အမကြီးကိုကောင်းပါလေယုတ်ရတနာကမာနဲ့ညာနဲ့မဆိုးလာပါဘူးအဲ့တော့ချမ်းသာတဲ့ပွဲယုံတရားကနေပြီးတော့သူကရဟန်းခံလိုက်ရဟန်းခံတယ်ဘာကြောင့်ရဟန်းခံတယ်လဲကြည်ညိုလို့နော်ကြည်ညိုလို့ရဟန်းခံလိုက်တယ်ရဟန်းသိမကြပါဘူးအလတ်တန်းလောက်ထမရဲ့အောင်တာအဲ့ဒါဒူထွက်ကောဒူထွက်ပြီးတော့အဲ့ဒီအိမ်ကိုသွားပြီးတော့အလုတ်သွားတောင်းတာဒုက္ခပါပဲကျွန်တော်အိမ်မှာအလုတ်လုပ်ပြရစီဩဒုက္ခပါအဲ့အိမ်ကဘာပြောလဲအရှင်မရင်ကတင်္ကန်းဝန်းတော်တို့ကြီးညိုတာအမှန်ပါပဲလူရတဲ့မြတ်နာစာကောင်တော့ဝယ်လေလူသားမှာတင်္ကန်းနဲ့အကောင်စားလှူပါတယ်ခုလူထွက်သွားတဲ့အတွက်ကြောင့်နောက်ကိုတဲ့ဒီအိမ်ရိပ်ကိုလာမနှင်းပါနဲ့တဲ့မျက်နှာလည်းမမြင်ချင်ပါဘူးအသားလည်းမကြားချင်ပါဘူးပြောထည့်လိုက်တာအဲ့ဒါတရားတရားဘာဖြစ်သွားလဲဒေါသဖြစ်သွားတာနော်ဒေါသဖြစ်သွားတာအဲ့ဒါကိုကြည်ညိုတဲ့ပုဂ္ဂိုလ်အခြေအနေတစ်ခုကိုမကောင်းတဲ့အခြေအနေတစ်ခုဖြစ်သွားမယ်ဆိုလို့ရှိရင်အဲ့မြင်လည်းမမြင်ကြားလည်းမကြားမြင်ရကြားရမယ်ဆိုလို့ရှိရင်မြင်ရတိုင်းကြားရတိုင်းဒေါသဖြစ်နေတာအဲ့တော့ယုံကြည်မှုတရားတရားကြောင့်ဒေါသဖြစ်ဖို့တည်ရောပေါ့နော်ဆိုကြပါစို့ဗျာဟိုးအရင်ကတမန်ကြောင်းပဲကြည်မလားဒီအိန္ဒိယနိုင်ငံမှာမွတ်စလင်တွေဝင်လာတဲ့အခါကျတော့ကျောင်းကဘုရားတွေဝိရိယသုံးပုံတော့အကုန်မြည်ရှိပလိုက်တယ်ကိုကဘုရားလည်းကြည်ညိုတယ်တရားလည်းကြည်ညိုသံဃာလည်းကြည်ညိုတယ်အဲ့တော့ဘုရားတရားသံဃာကိုကြည်ညိုထားတဲ့ပုဂ္ဂိုလ်များအဲ့တော့အဖြစ်စည်းခံရတယ်ဆိုတော့အဲ့တော့ဒေါသဖြစ်မှတော့သိကြပါလေ။နောက်စိတ်မကောင်းဘူးဆိုတာကနားထောင်ရတော့ကောင်းတယ်လို့ပဲစိတ်မကောင်းပါဘူးဆိုတာကဘာပြောရလဲဒေါသဖြစ်နေတာ။နောက်ငရဲကြတဲ့အောင်ဒေါသမဟုတ်ပေမဲ့လို့အဲ့ဒါမလားဒါဒေါသတော့တေကူတော့ဒေါသပါစိတ်မချမ်းသာစိတ်မကောင်းဘူးဆိုတာကဒါဒေါသပဲ။ဒါထင်ရှားပါတယ်နော်။ယုံကြည်မှုတရားတရားကြောင့်ဒေါသဖြစ်ပုံပြီးတော့ယုံကြည်မှုတရားတရားကြောင့်မောဟဖြစ်ပုံသွားလိုက်ပါဦးအဲ့တော့တရားတရားကလွန်ကဲပညာနဲဆိုတော့ထပ်လွယ်လွယ်နဲ့ပဲယုံတတ်တယ်အဲ့တော့ခပ်လွယ်နဲ့ယုံတတ်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်တရားတရားလွန်ကဲတဲ့အတွက်ကြောင့်သူကတော့အတတ်နိုင်ဆုံးမို့သူအတတ်နိုင်တဲ့မြတ်ပေါ့ကိုအာညာအားပေါ့နော်အဲ့တော့တရားတရားအလွန်ကဲတဲ့အတွက်ကြောင့်ငါတော့ကောင်းတာလုပ်နေတာပဲဘယ်တော့မှအကောင်းမထင်ဘူးအဲ့ဒါဇဝေဇဝါဖြစ်လာပြီကောင်းတာလုပ်ရင်အများအချင်းမွန်းရအများဂုဏ်ယူရမှာအကျိုးတရားပြအခုကတရားတရားနဲ့လှုပ်တာလှုပ်လိုက်တာအခုကအကျိုးတရားကမကောင်းတဲ့အကျိုးတရားတွေ့ကြုံခံစားနေရတယ်အဲ့တော့ကိုယ့်ရဲ့ယုံယူတရားတရားတန်တရားဝင်လာပြီငါကောင်းတာလုပ်နေတာပဲငါရဏသုံးပါအမြဲတမ်းပူဇော်ကြော့နေတာအမြဲတမ်းဖျားရှိခိုးနေတာငါဘဝဘာကြောင့်ဒီလိုဖြစ်ရတယ်လဲဘာကြောင့်ဒီလိုဖြစ်ရတယ်သူများတကားတွေကြတော့ငါလောက်တော့တရားတရားမရှိကြပါဘူးဖျားလည်းရှိမခိုးကြပါဘူးသူတို့မှကြီးပွားတိုးတက်လိုက်တာအောင်မြင်မှုရလိုက်တာအဲ့သူရဲ့စဝေးစဝါလည်းဖြစ်ကုန်ပြီယုံမတန်တရားတွေဝင်လာပြီစိတ်တွေကတောင်းတွေးမြောက်တွေးလာပြီအဲ့ဒါမောဟစိတ်ဖြစ်နေတာအဲ့တော့မလားအဲ့တော့တရားတရားလွန်ကဲပြီးတော့ဒီပညာနဲတဲ့အတွက်ကြောင့်အဲ့လိုယုံမတန်တရားတွေဖြစ်ပြီးတော့စိတ်တွေဇဝေဇဝါဖြစ်ပြီးတော့တောင်းတွေးမြောက်တွေးပြီးတော့နေတတ်ပါတယ်အဲ့ဒါမောဟစိတ်ဖြစ်နေတာနော်ဒါကြောင့်ယုံကြည်မှုတရားတရားကြောင့်မောဟဖြစ်နေပါတယ်ရှ
ချက်ပြီးသွားပြီနော်ပြီးတော့ယုံကြည်မှုတရားတရားကြောင့်ဘာဖြစ်နေလဲဆိုတော့မာနလည်းဖြစ်နိုင်တယ်မာနဘယ်လိုဖြစ်နေလဲဆိုတော့ငါတော့တရားတရားရှိတဲ့ပုဂ္ဂိုလ်ပဲဘယ်ပုဂ္ဂိုလ်တွေကတော့တရားတရားကိုမရှိကြဘူးတရားတရားကိုမရှိကြဘူးကိုယ်တော့ဂုံယူပြီးတော့အမွှန်းတင်ပြီးတော့ချိမြောက်ပြီးတော့တစ်ဖက်သားကိုနှိမ်ပြောတာအထင်သေးပဲပြောနေတာငါတရားတရားတို့ကတရားတရားရှိကိုမရှိဘူးအဲ့တော့ဒီပြီးတော့နှိုင်းရှင်ပြီးငါသူ့ထက်သားတယ်ဆိုတဲ့သဘောမျိုးမရှိဘူးလားရှိတယ်နော်ငါသူ့ထက်သားတယ်ဆိုတဲ့စိတ်မျိုးမွေးတယ်ဆိုတာဗာစိတ်တို့မာနပဲနော်ငါသူ့ထက်သားတာသူငါလောက်မမီဘူးငါတရားတရားရှိတာသူတို့ကလည်းတရားတရားရှိကိုမရှိဘူးအဲ့တော့ယုံကြည်မှုတရားတရားကြောင့်မာနဆိုတဲ့အကုသိုလ်လည်းဖြစ်နိုင်တယ်ထင်ရှားပါတယ်နော်အဲ့ဒါခါလည်းကြတော့ငါတရားရအယံကောင်းတဲ့ပုဂ္ဂိုလ်ဖရာတရားကိုငါအသိကြည်ယူတာအဲ့တော့ငါနဲ့ပဲမဆွဲလန်းဘူးလားဆွဲလန်းတယ်ငါတရားတရားရှိတာငါသူတို့နဲ့မတူငါဘယ်လိုဘယ်ဝါစသည်ဖြစ်မို့လေဖရာကိုအယံကြည်ယူတာငါအဲ့ဒါငါဆိုတဲ့အတန်ကပါလေပါတန်နော်ဒိဋ္ဌိအတန်ပဲငါလို့ဆွဲနေတာအဲ့ဒါမလားအဲ့တော့ဒီယုံကြည်မှုတရားတရားကိုအကြောင်းပြုပြီးတော့မိပြီးတော့ဘာဖြစ်လာလဲဒိဋ္ဌိတဲ့အယူမှားမှုငါဆိုတဲ့အဖြစ်မျိုးသူဆွဲနေတာနော်ဒိဋ္ဌိလည်းဖြစ်နိုင်ပါလေနောက်တစ်ချက်ကပါလဲဆိုယုံကြည်မှုတရားတရားအကြောင်းပြုပြီးတော့ပဋ္ဌနာဆိုတာပါဠိလိုပေါ့နော်မြန်မာလိုကတောင့်တမှုပေါ့တောင့်တမှုဆိုတာဒီမေဖို့နိဗ္ဗာန်ရဖို့တဲ့တောင့်တတာမဟုတ်ပါဘူးနော်ယာရုဂုံတွေစီစဉ်ဥစ္စာရဏာတွေရဖို့လတ်လာပါတွေရဖို့ယာတုတွေရဖို့စသည်ဖြင့်ပေါ့စုတောင်းပဋ္ဌနာပြုနေတာအလုပ်တွေရဖို့စတယ်စုမလောင်ကြဘူးလားစုတောင်းပါလေအဲ့ဒါပဋ္ဌနာဆိုတာမှတ်ထားလိုက်ဒီလောကီရေးနဲ့ပတ်သက်ပြီးတော့လူကျင်မှုတောင်းတမှုရလို့မှုမာနမြဟာအဲ့ဒါပါဠိပဋ္ဌနာတေကိုကပါလဲဆိုတော့လောဘကိုပြောတာနော်လောဘဖြစ်နေတာအဲ့တော့ယုံကြည်မှုတရားကြောင့်လောကီရေးနဲ့ပတ်သက်ပြီးတော့သူကလူကျင်တောင်းတမှုတွေစိုးတောင်းမှုတွေပြုနေတယ်ဆိုတော့အဲ့ဒါလောဘဖြစ်နေတာပေါ့ဘယ်နဲ့လဲဖြစ်ဘူးကြရလားပြနေတိုင်းပါပဲအဲ့ဒါမလားအလုပ်တွေရဖို့စီးပွားရေးကောင်းဖို့ကျမ်းမာဖို့ချမ်းသာဖို့အဲ့ဒါကိုယ်လူကျင်နာရကျင်နာဖြစ်ကျင်နာတပုံကြီးပါပဲအဲ့ဒါမဲ့တော့စဉ်းစားကြည့်ดิလူကျင်နာရကျင်နာဖြစ်ကျင်နာအကုန်အပင်ကြီးကြမလားဒီလိုတော့မဟုတ်ပါဘူးနော်များသောအားဖြင့်ဒီလိုတော့ဖြစ်တတ်ကြပါတယ်နော်တရားတရားအခြေပြုပြီးတော့အကြောင်းခံပြီးတော့နာတရားတရားကိုအမိပြုပြီးတော့တဲ့ခုနယုံကြည်တရားတရားပဋ္ဌနာဆိုတာတောင်းတမှုလောဘတရားဆိုတာဖြစ်တတ်ပါလေကိုအလုတ်ကလိုချင်လို့အလုတ်ကရချင်လို့ကိုဘုရားရှိခိုးလေနောက်ကျအလုတ်ကရသွားတယ်အလုတ်ရသွားတော့ကိုယ်ဆန္ဒပြည့်သွားတော့သူလည်းပြီးသွားတာပါပဲနော်ဒီတဘောလည်းရှိပါတယ်ကုသိုလ်ရှိဖြစ်တဲ့ကုသိုလ်တရားတွေကနောက်ဖြစ်တဲ့အကုသိုလ်တရားကိုကျေစုပြုတယ်ဆိုတဲ့နေရာမှာဒီလိုလည်းရှိတတ်ပါတယ်ဆိုတဲ့အကြောင်းဘုရားဟောထားတယ်အနောက်ပိုင်းကျတော့လာအောင်ပါပေါ့အာကုသိုလ်အကြောင်းပြုပြီးတော့ကုသိုလ်တရားဖြစ်တဲ့တပုံကြီးပါနော်ဒါစိတ်ရဖြစ်ပုံလေစိတ်ဖြစ်ပုံလေနော်ယုံကြည်မှုတရားကြောင့်
ဒါပဋ္ဌနာဆိုတဲ့လူလာတောင်းတမှုလောဘတရားဖြစ်ဖို့ပေါ့ဒီတစ်ခုနားလည်သွားလို့ရှိရင်ဉာဏ်နဲ့၄ခုလဲဒါရှင်းရင်လေးပါပဲနောက်ဆက်သွားကြတာပေါ့တဏှာပြီးတော့ဘာလာမလဲပစ္စည်းတရားပဲမှာသီလအဲ့ဒါမလားသီလကိုအကြောင်းပြုပြီးတော့ရှည်ဖြစ်တဲ့သီလဆိုတဲ့ကုသိုလ်တရားကိုမှီပြီးတော့နောက်မှာဖြစ်တဲ့အကုသိုလ်တရားတွေကဖြစ်တတ်ပါတယ်ဆိုတဲ့နေရာမှာအကုသိုလ်တရားကဘာလဲဆိုတော့ရှည်ပြီးတဲ့သီလကိုအခြေခံပြုပြီးတော့ရာဂလည်းဖြစ်နိုင်တယ်ဒေါသလည်းဖြစ်နိုင်တယ်မောဟလည်းဖြစ်နိုင်တယ်မာနဒိဋ္ဌိပတ္ထနာဆိုတာလောဘဖြစ်နိုင်ပါတယ်စဉ်းစားကြရင်မို့လေတရားဆိုတာဘုရားမင်္ဂလာတရားထဲမှာအချိန်ကာလအားလျော်စွာပေါ့အချိန်နေပြီးလို့ရှင်တရားနာမယ်တရားဆွေးနွေးရမယ်ဆိုတာဒါတွေပေါ့နော်နိုင်ကိုကဒီအကြောင်းအကျိုးအဆိုးအကောင်းအကုန်ဘုရားတရားတော်ကောင်းသိရတာပေါ့နော်ဆွေးနွေးမြင်းများတဲ့အခါမှာလည်းအတိညာပညာတွေဖြစ်ပေါ်လာတာပေါ့နော်ဖြစ်ပေါ်လာတဲ့အတိုင်းလက်တွေ့လဲတတ်နေအောင်တတ်နေဆုံးဒါလက်တွေ့မှာချပြီးတော့ဒါကျင့်ကြံယူအားထုတ်ရမှာပဲနော်သီလအကြောင်းပြုရာဂဖြစ်ဖို့အဲ့တော့ကိုကသီလစောင့်တည်တယ်ပေါ့သီလ၅ပါးသီလကဖြူစင်းနေတဲ့ကြောင့်ကိုယ့်ရဲ့သီလဘောအာယုံပြုပြီးတော့ဆင်ញင်နှလုံးသွင်းပြီးတော့အဲ့ဒါမှตาယာမှုဆိုတာတစ်ခါလေးဖြစ်တတ်ပါတယ်နော်ตาယာမှုဆိုတာဖြစ်တတ်တယ်အဲ့ဒါตาယာမှုဖြစ်တော့ဆိုတာဘာပြောတာလဲရာဂဆိုတဲ့စိတ်ဖြစ်တာပေါ့နော်ရာဂစိတ်ဖြစ်ပါတယ်ပြီးတော့ဒီနေရာမှာစဉ်းစားကြည့်သီလဆိုတဲ့နေရာမှာ၅ပါးသီလ၈ပါးသီလ10ပါးသီလတွေမကပါဘူးနော်ဒါတွေမကပါဘူးသီလဆိုတာကျင့်ဝတ်နဲ့အညီကျင့်ကြံငါတော့လင်ဖြစ်တဲ့ပုဂ္ဂိုလ်မယားဖြစ်တဲ့ပုဂ္ဂိုလ်ဆရာသမားဖြစ်တဲ့ပုဂ္ဂိုလ်တပည့်ဖြစ်တဲ့ပုဂ္ဂိုလ်အလုပ်ရှင်အလုပ်သမားအမိတ်ဆွေစသည်ဖြစ်မှာသူ့ရဲ့ကျင့်ဝတ်သိက္ခာတွေမရှိကြဘူးလားရှိပါတယ်နာလူကျင့်ဝတ်နာဆရာကျင့်ဝတ်တကားကျင့်ဝတ်အလုပ်ရှင်အလုပ်သမားမိတ်ဆွေမိဘသားသမီးစုံလို့ပါဘုရားဟောတာလေအဲ့ဒီမိမိရဲ့ကျင့်ဝတ်နဲ့အညီကျင့်ကြံအားထုတ်ပြနေကြတဲ့ပုဂ္ဂိုလ်များဒါတိလရှိတဲ့ပုဂ္ဂိုလ်ပါပဲမိမိရဲ့ကျင့်ဝတ်သိက္ခာပေါ်အာယုံပြုပြအဲ့တော့မှတာယာစိတ်ဆိုတာဖြစ်တတ်ပါတယ်တာယာစိတ်ဆိုတာဖြစ်တတ်တယ်နော်ငါမိတ်ကောင်းဆွေကောင်းတယောက်ပဲမိတ်ကောင်းဆွေကောင်းရဲ့ကျင့်ဝတ်သိက္ခာနဲ့ညီငါပြုလုပ်နေတာကိုယ့်ရဲ့ဒီသီလသိက္ခာနဲ့ပတ်သက်ပြီးတော့ကျင့်ဝတ်နဲ့ပတ်သက်ပြီးတော့အာယုံပြုပြီးတော့အဲ့ဒါမှကိုယ်မတိမတာတခါလေးကျတော့တာယာမှုရှိတတ်ပါတယ်မိဘဖြစ်တဲ့ပုဂ္ဂိုလ်မှလည်းထုံနေ၎င်းပဲငါတို့ကတော့မိဘတာဝန်ကြီးတာနော်တာရမီပေါ်မှာမိဘတာဝန်အမှန်တန်ကြီးပြွန်ပါတယ်အဲ့ဒါအာယုံပြုပဲအဲ့ဒီပေါ်လည်းတာယာမှုဆိုတာမတိမတာတခါလေးဖြစ်တတ်တယ်အမြဲတမ်းပြောတာမဟုတ်ပါဘူးတခါလေးနော်ဖြစ်တတ်ပါတယ်ပြီးတော့အမျိုးသမီးဖြစ်တဲ့ပုဂ္ဂိုလ်မယားဖြစ်တဲ့ပုဂ္ဂိုလ်လင်ဖြစ်တဲ့ပုဂ္ဂိုလ်စသည်ဖြင့်ပေါ့ကိုယ်ငါမှတာဝန်ကြီးရှာပါတယ်ငါတာဝန်ကြီးတယ်ဘယ်လိုတာဝန်ကြီးစသည်ဖြင့်ပေါ့ကိုယ့်ရဲ့တာဝန်ကြီးဖို့တိလကျင့်ဝတ်နဲ့ပြည့်စုံပုံအာယုံပြုပြီးတော့ဒါရာဂစိတ်ဆိုတာတာယာမှုဆိုတာဖြစ်တတ်ပါတယ်တာယာလို့ရှိနေတာရာဂလို့ခေါ်ပါတယ်နော်အာဟုတုပေါ့အာဟုတုပဲပြီးတော့ယုံကြည်မှုဟောတယ်သီလကိုအကြောင်းပြုပြီးတော့ရာဂဖြစ်ပုံကဲသီလအကြောင်းပြုပြီးတော့ဒေါသဖြစ်ပုံစဉ်းစားကြည့်အမှန်တရားရကြပါတယ်နော်ရကြပါတယ်သီလအခြေခံပြုပြီးတော့အမိပြုပြီးတော့ဒေါသဖြစ်ပုံဆိုကြပါစို့ဗျာတချို့များသီလဒီမှာဥပုပ်လာဆောင်ကြသာရကတစ်ခုပြောပြယောဂီတွေက
ဒီမှာကမ္ဘောဒီးယားကိုလာအိုကိုအမေရိကန်ကိုအဲ့ဒါမှလာပြီးတော့8 ပါးလာစောင့်ထိန်ကြတယ်တနေ့ကျတော့ကိုတော်ကအဲ့ဒါမှပါခေါ်မလဲမုံကြီးချင်းအချောက်လေသုံးထန်ခေါ်မှာပေါ့အဲ့ဒါပြုတ်ပြီးတော့အိုးကြီးပြုတ်ထားတာနေကင်းကပြုတ်ပြီးတော့ဟင်းကြိုပေါ့ဖုံမိကြအဲ့တော့ဖုံမိတော့အိုးကအဲ့ဒါမှတဝက်တော့ကုန်သွားတဝက်အကြာနေအိုးကြီးပဲမိဖို့ကြောင့်မှချထားဟိုကလာမေးတယ်ကိုတော်ဘာဘူးအဲ့ဒါဘာလဲတဲ့ medicine လို့ပြောလိုက်တယ်ကိုမပြောတာတော့ medicine ပြောလိုက်တော့တောက်ပါလေရောယောဂီအကုန်အောင်တောက်တာအဲ့ဒါ medicine ဆိုတော့ညနေကျလာပြောကြတာဘာကြီးလဲမကောက်မသိဘူးအယံချင်တာပဲတောက်တော့ကောင်းတာပဲအဲ့ဒါမေးကြည့်တော့ပဲဟုတ်မလဲဟင်းဂျိုကိုစုံထန်းဆိုတဲ့အဲ့ဒါကိုတော်တဘာ medicine ဆိုတော့အကုန်တောက်ပြီးတယ်အဲ့ဒါမဖြစ်ဘူးတဲ့အဲ့ဒါတိလပြက်တာဗောလို့စိတ်ကိုမကောင်းဘူးဗျာတဲ့ကျိုးစားပြီးတော့ဒီမှာဥပုလာဆောင်နဲ့ဆုံးတာအိုးသူကကုန်းအောင်တောက်လိုက်တာmedicine ဆိုပြီးတော့သူကမသိချပါဘူးသူ medicine ဆိုတော့တောက်လိုက်တာတဲ့အဲ့ဒါပဲတိလကိုအကြောင်းပြုပြီးတော့ဘာဖြစ်တာလဲတော့စိတ်မကောင်းစိတ်မကောင်းအဲ့ဒီဘောပေါ့ညတချို့ကြတော့နိုးတောက်တယ်တချို့ကြတော့လက်ဖက်စားတာတို့မသိလို့လုပ်တယ်တိတောက်ကြတော့သိတဲ့ခါကျတော့စိတ်မချမ်းသာဖြစ်တယ်နောက်ကိုတော့တပါတွေ့ယူပါလေသူကလည်းယုံကြည်မှုတရားတရားလည်းရှိပြီလားလည်းရှိတဲ့ပုဂ္ဂိုလ်ပါပဲအဲ့ဒါတနာဖို့ကောင်းတာဝိနည်းသိက္ခာနားမလဲတော့သူသင်္ကန်းဝတ်တာနာနဲ့3 နှစ်လောက်ရှိပြီတဲ့အဲ့သူလည်းသွားတွေ့သူကဘာပြောလဲဆိုတော့သူကတညလုံးအားထုတ်တယ်တဲ့ည7 နာရီအထိတရားအားထုတ်တာတရားဆိုတာပရိစိတ်တာပေါ့လေဘုရားကုံတော့ပရိစိတ်တာအဲ့ဒါညတကောင်အထိပရိစိတ်တယ်တဲ့ပရိစိတ်ပြီးတဲ့ခါကျတော့သူအဲ့ဒါမှဆွန်ဖုံးမိတယ်ပေါ့ဆွန်ဖုံးမိမှအိတ်တာသူကိုတော့ဟုတ်လာပြီထင်တယ်သူကသိမှမသိပဲကိုနော်သူထင်တာ7 နာရီဟိုဘက်ကြော်ရင်တော့စားလို့ရပြီလို့ထင်တာအဲ့ဒါညတိုင်းစားတာအဲ့ဒါမဟုတ်ဘူးကိုလို့ဒါအာယုံပေါ်ပြီးမှစားရတာအာယုံမပေါ်ခင်စားတယ်ဆိုတာကညစားတဲ့သဘောတယောက်ပါလေဟုတ်လားသူစားတာနှိမ့်ပေါင်းနေတော့ပါဘူးစိတ်မချမ်းမသာဖြစ်နေတယ်ခင်ဗျာလေအဲ့ဒါပါလဲဆိုတော့တိလအကြောင်းပြုပြီးတော့ဒါစိတ်မချမ်းမသာဖြစ်ဒေါသဖြစ်နေတာနော်အများကြီးပေါ့ဒီအများကြီးပေါ့ဖြစ်ဘူးကြလားဒီတချို့များဥပုပ်လာဆောက်ဘိုက်ကစားတော့အဲ့ဒါမှနိုးပါလေတော့ကော်ဖီတွေပါတော့အမှန်တောက်လို့မရပါဘူးအဲ့နောက်မှတိရတော့စိတ်မကောင်းပေါ့အဲ့ဒါဗာလဲတိလကြောင့်ဒေါသဖြစ်ဖို့တိလကြောင့်မောဟဖြစ်ဖို့နော်ဒီမြာတိလကြောင့်ဒေါသဖြစ်အများကြီးပါပဲဒီဆိုကြပါစို့ဗျာမိဘများတာဝန်ကြီးလိုက်တာမိဘကျင့်ဝတ်တယ်မိဘကျင့်ဝတ်တဲ့ညီသားသမီးပေါ်မှာအများရှိကြဒါတိလအခြေခံပြုပြီးတော့သားသမီးတွေကသိမဟုတ်ခြင်းသိမဟုတ်ခြင်းတဲ့တို့ကြောင့်တို့ကတော့သူတို့ပေါ်မှာတာဝန်ကြီးလိုက်တာကိုကျင့်တိလအပြည့်ဝကိုတောင်ကိုလုံနေတာသူတို့ကတော့သူရဲ့စေတနာကိုနားမလဲတာပြောတိုင်းနဲ့နားမထောင်စာလိဖြစ်ပေါ်လေစိတ်မကောင်းဖြစ်တယ်ဆိုတာဒါလည်းသီလအကြောင်းပြုပြီးတော့ဒါဒေါသဖြစ်တဲ့သဘောပါပဲအားမလို့အားမရပြီကရုဏာတော်ဖြစ်နေတာတို့ကဘယ်လိုလုပ်ပြီးလို့တို့ကဘယ်လိုတာဝန်ကြီးလို့မင်းတို့ကတာဝန်မဲ့နေတာဘာညာစသည်ဖြစ်ပေါ်လေဒါသီလအကြောင်းပြုပြီးတော့ဒေါသဖြစ်ပုံသီလအကြောင်းပြုပြီးတော့မောဟဖြစ်ပုံပြောလိုက်ပါဦးခုနပြောသလိုပေါ့တိလသိက္ခာရှိတဲ့ပုဂ္ဂိုလ်ကကိုယ်စဉ်းစားပြီးတို့ကတောင်းကြည့်လိုက်တာဘာမှလိုလေးတွေမရှိကိုယ်တောင်းကိုကြည့်တာနာမိဘဖြစ်တဲ့ပုဂ္ဂိုလ်နော်ဒီဟိုလည်းပေါ့ဒီ
စနေခင်မဖြစ်တဲ့ပုဂ္ဂိုလ်များမိကောင်းဆွေကောင်းဖြစ်တဲ့ပုဂ္ဂိုလ်များကိုယ်တောင်ကိုယ်ရတော့အရန်ကြည်တာပဲတစ်ဖက်သားကြည့်လိုက်တဲ့ခါတောင်ကမကြည်ချကြဘူးမတိတတ်ကြဘူးအဲ့တော့ကိုယ်ကတာဝန်ကြည်တယ်ဘာအကျိုးတရားဘာမှမရတယ်လို့ဖြစ်နေတယ်အစင်သာအေးတို့ကတော့တာဝန်ကြည်တာပဲဘာနဲ့ဒီလိုဖြစ်ရတယ်လဲအဲ့ဒါမှတွေးပြီတောင်းတွေးမြောက်တွေးပြီအဲ့ဒါတွေးတယ်ဆိုတာကစဉ်းစားကြည့်စိတ်ကလွတ်နေပါပြီနော်ယုံမှန်တန်တရားဖြစ်နေကိုကောင်းသူလည်းကောင်းအောင်ပါပေါ့တဘောကကိုကသာကောင်းတယ်သူကမကောင်းဘူးဆိုတာအေးဘာကြောင့်ဒီလိုဖြစ်ရတယ်လဲဆိုကြတော့ရဖရာထီတောင်ဖရာတရားတော်ထီတောင်တွားပြီးစဉ်းစားမှာပဲဖရာတရားတော်ကောင်းတာလေးကိုကောင်းတာခံစားမှာလို့ပြောတာပဲကိုကတာဝန်ကြီးတယ်ကောင်းတာလုပ်တာပဲဒါမကောင်းတာမခံစားရပါလားတရားပေါ်မှာယုံမှန်တန်တရားဆိုတော့မဖြစ်ဘူးလားဖြစ်နိုင်တယ်အဲ့ဒါတီလကိုအကြောင်းပြုပြီးတော့လေဒီမောဟဖြစ်နိုင်တာငါးပါးတီလအမြဲတဲ့ပုဂ္ဂိုလ်ခါလီ10 ပါးတီလ10 ပါးတီလလည်းစောင့်နေတဲ့ပုဂ္ဂိုလ်ဥပုသ်တီလယူတဲ့ပုဂ္ဂိုလ်စောင့်တဲ့ပုဂ္ဂိုလ်ပဲဘာကြောင့်ဒီလိုတီလမြဲနေရတာနဲ့တီလကိုကျင့်တီလရှေ့တာကောင်းရတဲ့အသားနဲ့ဘာကြောင့်ဒီလိုအကျိုးတရားတွေဖြစ်ရတယ်လေဒီတဲ့မကဖြစ်တင်တာပဲဒီလိုတော့မဖြစ်တင်ဘူးစသည်ဖြစ်မလို့အယုံမှတန်ရစိတ်ဆိုတာဝင်လာတတ်တယ်အဲ့ဒါဘာလဲဆိုတော့ဒီလကိုမှီပြီးတော့အကြောင်းပြုပြီးတော့မောဟဆိုတဲ့အာဟုတုစိတ်ဖြစ်တတ်တာပြောပါတယ်နော်အဲ့ဒါကတစ်ချက်အဲ့နောက်တစ်ချက်ကဘာလဲဆိုတော့ဒီတီလကိုအကြောင်းပြုပြီးတော့တဲ့ဘာဖြစ်မလဲမာနငါတီလမြဲတဲ့ပုဂ္ဂိုလ်သူတို့ကတော့တီလ5 ပါးမှတပါးတော့မှမရှိဘူးသူတို့တီလခဏပြက်နေတာငါတော့အရက်ဆိုတော့ခါမှတောက်တာမဟုတ်သူတို့ကတော့ရဲပဲတောက်နေတာနိုင်ရှင်ပြီးတော့လေစသည်ဖြစ်မို့သူတို့ကတော့ဒီမှာတတ်မှုခိုးမှုတွေလိမ်မှုတွေကောက်မှုတွေပြုလုပ်နေကြတာငါကတော့တီလရှိတာသူတို့ကတော့တီလမရှိကြဘူးတပါးသောပုဂ္ဂိုလ်နဲ့နှိုင်းရှင်ပြီးတော့ငါသူတဲ့သားပါတယ်ကိုယ့်ကိုယ်လည်းဂုဏ်ယူပြီးတော့မြောက်ပေးပြီးတော့တစ်ဖက်သားကိုနှိမ်တဲ့သဘောအပြစ်ပြောတဲ့သဘောရှိလာတယ်ဆိုတာအဲ့ဒီအချိန်မှာမတိမတာမာနဆိုမဝင်ဘူးလားဝင်တတ်တယ်အဲ့ဒါမာနဝင်နေတာနောက်ကိုယ်ကတော့ငါတီလာရှိတယ်သူတို့တီလာမရှိကြဘူးဘယ်လိုပဲဝါပဲချမ်းသာဖို့လေအဲ့ဒါတီလာအကြောင်းပြုပြီးတော့မာနဖြစ်ဖို့ပြီးတော့ငါတီလာရှိတဲ့ပုဂ္ဂိုလ်ငါဒီကိုကျင်းတီလာရှိတဲ့ပုဂ္ဂိုလ်အဲ့ဒါငါနဲ့ပဲဟုတ်တယ်မလားငါဆွဲနေတာအဲ့ဒါကဘာဖြစ်မလဲဒိဋ္ဌိပေါ့ဒါဒိဋ္ဌိပေါ့ဒါငါလို့ဆွဲလို့ရှိရင်ဒိဋ္ဌိပဲဒါတည်းမကပါဘူးနော်တရားတွေးလာပြီသီလရှိတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်နေပါလေဒါနမရှိတဲ့ဘာဝနာတရားမရှိတဲ့သီလသာရှိနိဗ္ဗာန်ရောက်နိုင်တယ်လို့ဒီလိုအသွေးမျိုးပါရှိလာမှာပဲအဲ့တော့သီလကိုအဓိကထားပြီးတော့ရှင်းမွန်းပြီးတော့ဒီလိုယုံကြည်မှုရှိမယ်ဆိုရင်ဘာဖြစ်သွားမလဲသီလအခြေခံပြုပြီးတော့ဒါဒိဋ္ဌိဖြစ်နိုင်တယ်မှားတာယူလေဘုရားကဓမ္မသီလဓမ္မာရီပညာသုံးပါပြည့်စုံမှနိဗ္ဗာန်ရောက်မှာအခုသီလဓမ္မေတဲ့နိဗ္ဗာန်ရောက်နေတယ်ဓမ္မာရီပညာမလိုပါဘူးဒီလိုအယူဆရှိတဲ့ပုဂ္ဂိုလ်ဟာဒါသီလအခြေခံပြုပြီးတော့သီလကိုလုံကဲအထုမြတ်ထားပြီးတော့ဉာဏ်ကိုပယ်ထားတာဖြစ်တဲ့အတွက်ကြောင့်လမ်းမမှန်တဲ့အတွက်ကြောင့်ဒါမိစ္ဆာဒိဋ္ဌိမှားတဲ့အယူဖြစ်နေတယ်ဒါသီလအခြေခံပြီးတော့ဒါမိစ္ဆာဒိဋ္ဌိဖြစ်ဖို့နော်နောက်တစ်ချက်ကသီလကိုအကြောင်းပြုပြီးတော့ဘာဖြစ်မလဲပဋ္ဌနာဆိုတော့တောင်းတမှုပေါ့ငါသီလစောင့်တည်တယ်ငါသီလအမှန်မြဲတဲ့ပုဂ္ဂိုလ်ဖြစ်တယ်ငါ10 ပါးသီလ9 ပါးသီလစောင့်တည်တယ်ပေါ့စောင့်တည်တဲ့ဒီသီလကုသိုလ်ကြောင့်
အလုတ်ကောင်းကောင်းရပါစေအလုတ်ကောင်းကောင်းရပါစေဆိုတာသူ့လိုချင်တာအလုတ်ဆိုတော့အဲ့ဒါတောင်းတမှုပဋ္ဌနာလောဘဖြစ်နေတာနော်လောဘဖြစ်နေတာစီဝါရေးကောင်းပါစေများများရောင်းရပါစေစသည်ဖြင့်နော်အဲ့ဒါစုတောင်းလို့ရှိရင်ဒါတွေမကပဲနဲ့ဒီတိလကုသိုလ်ကြောင့်နော်တိလကုသိုလ်ကြောင့်လောကမှာဒီຢာတို့လည်းကောင်းကောင်းရပါစေစီစဉ်ဥစ္စာလည်းရပါစေဒီအချမ်းရံပြိတ္တလည်းများများရပါစေဆိုတဲ့ပဋ္ဌနာတောင်းတမှုလောဘလည်းဖြစ်နိုင်တယ်ဒီဘဝတည်းမကပါဘူးဒီတိလကုသိုလ်ကြောင့်နောင်ဘဝမှာလူချမ်းသာဖြစ်ရပါလို့နတ်ချမ်းသာဖြစ်ရပါလို့ယမချမ်းသာဖြစ်ရပါလို့ရုပ်ရည်ချောမောလှပတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့တတိဖြစ်ရပါတဲ့စသည်ဖြင့်ပေါ့ဒီပဋ္ဌနာဆိုတော့တောင်းတမှုအဲ့ဒါပါတော့လောဘဖြစ်နေတာသီလအကြောင်းပြုပြီးတော့ဒါပဋ္ဌနာဆိုတဲ့လူလားတောင်းတမှုနော်လောကီစီစဉ်တွေကိုလူလားတောင်းတပြီးတော့ဒါဆုတောင်းနေတာအဲ့ဒါပါလေလောဘနော်လောဘကဲဒီနေရာမှာအဲ့တော့ဘာမှမဆုတောင်းရတော့ဘူးလားလို့မေးစရာရှိပါတယ်ညာတော့ပြင်းတယ်ဒီလိုဆုတောင်းကြတယ်မလားနော်ဥပုပ်သီလတွေယူပြီးတော့တခုခုတော့အဋ္ဌာန်ပြုပြီးတော့ဒါအဋ္ဌာန်ပြုပြီးတော့ဒါတနေ့လုံးဒီလောဘဖြစ်တော့မဆိုလိုပါဘူးဒါဖြစ်တတ်တာပြောတာစိတ်ရဖြစ်ပုံလေနော်စိတ်ရဖြစ်ပုံတချို့များဥပုပ်လာဆောင်ကြတယ်နော်သီလဖြူစင်အောင်ဥပုပ်သီလလာဆောင်ကြတယ်သီလကုသိုလ်ရတာပေါ့သူလိုချင်တာအလုပ်လိုချင်တယ်ယာရုလိုချင်တယ်စီစဉ်ဥစ္စာရဏတွေလိုချင်တယ်သူလိုချင်တာတခုလောကီနဲ့ဆိုင်လို့ရှိရင်ဒါသူလိုချင်မှုရှိလို့ရှိရင်ဒါလောဘအမှန်ပါပဲအဲ့တော့ဒါပဲလိုချင်တာမဟုတ်ပါဘူးဒီမဲ့ချိန်နဲ့အများကြီးပါနော်ဒီမဲ့ဘုနိဗ္ဗာန်ရဲ့အကြောင်းအထောက်ပံ့ဖြစ်ဖို့အတွက်ဒါပါရမီဖြစ်တဲ့သဘောမျိုးနဲ့ဒီလာဆောင်ထိန်နေဆိုတာဒါတော့ကုသိုလ်ဖြစ်မှာပေါ့ဟုတ်တယ်မလားဒါဒီမှာသူ့နေရာနဲ့သူပေါ့နော်သူ့နေရာနဲ့သူကုသိုလ်တရားအကြောင်းပြုပြီးတော့အာကုသိုလ်ဖြစ်ပုံပြောပြတာပါဒါအမြဲတမ်းဒီဥပုပ်စောင့်နေစားတနေ့လုံးဒီလိုအာကုသိုလ်လောဘဖြစ်နေလို့ဆိုလို့တော့မဟုတ်ပါဘူးနော်စိတ်ဖြစ်ပုံပြောပြတာပါအဲ့တော့ဘုရားဒါနပဲလုပ်လို့သီလပဲစောင့်ဒီဘာဝနာပဲပွားကိုယ်ပန်းနိုင်ကပါလဲဆိုတော့ဒုက္ခအပေါင်းကင်းလို့ရဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့ရဖို့ဒါပဋ္ဌနာမှုလို့ပြုရတာပဲပဋ္ဌနာပြုတာတော့ပဋ္ဌနာပါပဲသုတောင်းပဋ္ဌနာဆိုတာသုတောင်းတာဟုတ်တယ်မလားသုတောင်းနေဆိုတာဒီမှာတကယ်တော့အစင်းတို့အတန်းတို့အနံ့တို့အရသားတို့အတွေ့အထိဒီ၅ပါးအာယုံကာမဂုဏ်နဲ့ပတ်သက်ပြီးတော့လူချင်းမှုရှိမယ်ဆိုလို့ရှိရင်ဒါတော့လောဘတိကျပေါက်ပါပဲအခုလူချင်းတာနိဗ္ဗာန်ဆိုတာအစင်းလည်းအစင်းဒါနအရသားအတွေ့အထိဒီ၅ပါးကာမဂုဏ်နဲ့လုံးဝမဆိုင်ဘူးလေနော်မဆိုင်ဘူးအဲ့တော့ဒီလူချမ်းသာနတ်ချမ်းသာခံစားဆန်းစားပါလို့ဆိုတာအဲ့ဒါမှလူလေရှိတယ်ခံစားတဲ့ပုဂ္ဂိုလ်လေသူရှိတဲ့သဘောတက်ရောက်တယ်ဟုတ်တော့မလားနော်နိဗ္ဗာန်ဆိုတာဒီမှာရုပ်တရားလည်းမရှိဘူးနာမ်တရားလည်းမရှိဘူးဟုတ်တော့မလားဒါခံစားမဲ့ပုဂ္ဂိုလ်လည်းမရှိပါဘူးအဲ့တော့နိဗ္ဗာန်မဲ့ဖို့ကိုရည်မှန်းပြီးတော့ပဋ္ဌနာပြုပြီးတော့သုတောင်းပြီးတော့ဒါနသီလဘာဝနာလုပ်တာတော့မှန်ပါလေလုပ်လည်းလုပ်တင်ပါလေဒါဒီကဒါပန်းနိုင်ထားပြီးတော့ဒါသုတောင်းမှာပေါ့ဆုလည်းဆုတောင်းအောင်လုပ်လဲလုပ်ရမှာပေါ့တကယ်လို့များကိုယ်ကဒါနသီလဘာဝနာပြုလုပ်တယ်အားထုတ်တယ်ကိုယ်ပန်းနိုင်ငံနိဗ္ဗာန်မရောက်သေးဘူးဆိုဘယ်နဲ့လုပ်မလဲမရောက်တဲ့အခါကျတော့ဆုတောင်းเสียမလို့ပါဘူးကံအားလျော်စွာသူဟာတန်ရတော့အကျိုးပေးမှသိကြပါလေနော်အကျိုးပေးပါလေနော်အလုပ်ကောင်းကောင်းရအောင်ယာတူကောင်းကောင်းရအောင်နော်လူကမလူချမ်းသာနဲ့ချမ်းသာပြမချမ်းသာဒါသူအကျိုးပေးပါလိမ့်မယ်ဆိုမှတောင်းလဲအကျိုးပေးမှာပါနော်ဒါကြောင့်စဉ်းစားကြည့်လေကိုလောက်တာတော့ကုသိုလ်တရားယုံကြည်သရာတရားနဲ့ဒီ
တီလာစောက်တည်တယ်တီလာစောက်နေတာကုသိုလ်တရားပေါ့နော်ယုံကြည်တရားတရားရှိတာကုသိုလ်တရားပဲတီလာရှိတာကုသိုလ်တရားပဲအဲ့ကုသိုလ်တရားအခြေခံပြီးတော့ခုနရာဂဒေါသမောဟမာနဒိဋ္ဌိပသနာဆိုတဲ့တောင်းတလောဘတွေဖြစ်နေတယ်ဆိုတော့အကုသိုလ်ဖြစ်နေတာပေါ့အဲ့တော့အခြေခံရတာကကုသိုလ်တရားဖြစ်လာတာကအကုသိုလ်တရားကုသိုလ်နဲ့အကုသိုလ်ရောမနေဘူးလားရောနေတယ်အဲ့ဒါအဖြူအမဲရောတဲ့ကံဆိုတာအဲ့ဒါပါပဲနာလှုပ်တဲ့အခါမှာအဖြူတာကောမဲတာရောတဲ့အခါကျတော့အကြောင်းတရားကအဖြူမဲရောထားတယ်ဆိုအကျိုးပေးတော့ဘယ်လိုအကျိုးပေးမှာလို့တူညီတဲ့အကျိုးကိုပေးမှာပေါ့အဖြူအမဲကရောတဲ့ကံပဲအကျိုးပေးမှာပဲဒါကြောင့်လူတွေစဉ်းစားကြည့်တစ်ခုကောင်းတယ်တစ်ခုမကောင်းဘာကြောင့်လို့ကံပြုတ်ကြတဲ့အဖြူအမဲရောနေလို့နော်ဒါထင်ရှားပါတယ်လေဖရာတရားဆိုတာအကြောင်းကျိုးရှိပါတယ်ဒါမတော်ရစပေါ်လာတာဘာတစ်ခုမှမရှိပါဘူးနော်အကြောင်းကြောင့်အကျိုးဖြစ်ပေါ်လာတာပါကောင်းတဲ့အကျိုးတရားခံစားရဆိုတာကောင်းတဲ့အကြောင်းတရားတွေရှိထားလို့ပေါ့ကိုကမသိရင်ရှိမယ်လေဒီဘဝတော့ကဥပနိရိယပစ္စည်းခုနစောစောပြောသလိုပေါ့ဘဝအပေါင်းမြောက်များစွာဂတိကရာကပြုလုပ်ခဲ့တဲ့ဒီကုသိုလ်တရားတွေကနော်အကုသိုလ်တရားတွေကဒီဘဝမလာပြီးတော့အကျိုးပေးနိုင်ပါလေနော်အကျိုးဝေးနေတဲ့သူကျေးဇူးပြုနိုင်မယ်အမှန်တရားကျဲပါတယ်ဒါကြောင့်ကိုမသိနေတဲ့အခါကျတော့ငါကောင်းဒါလုပ်ရတာနဲ့ငါမှတိလာရှိတာဘာလို့လို့ဖြစ်ရတယ်လဲဘာမှယုံမှန်တန်ရမရှိပါနဲ့တော့ကိုအမြင်ရတာဒီဘဝပဲမြင်ရတာကိုနော်ဒီဘဝတော့မဟုတ်ပါဘူးစဉ်းစားကြည့်လေဟိုအတိတ်ဘဝမှာပြောထားတဲ့ဒီဘဝမှာကိုငယ်တုန်းကပြုခဲ့တဲ့အာဟုလူတရားတွေရှိမှာပဲကိုအောင်မမှတ်မိလို့လားမမိကြလားဘယ်မှမိမလဲပြီးကြတဲ့မနေ့စာဘာတွေစားခဲ့တယ်ဆိုတော့စဉ်းစားလို့တော့မပေါ်ခြင်းဘူးဟုတ်တယ်မလားတရက်ပဲရှိသေးတာနော်ပြီးရနှစ်ပေါင်းမြောက်များစွာကြော်လွန်လာခဲ့တာတော့ဒါမှတ်မိဖို့တော့လွယ်မှာမဟုတ်ပါဘူးဒါကြောင့်ကံတရားဆိုတာမိမိဒီဘဝမှာငယ်စဉ်တောင်ကြီးကလေးဘဝအစပြီးတော့ပြုခဲ့တဲ့အကုသိုလ်တရားလည်းရှိမှာပဲအသိဘဝလည်းပြုခဲ့တဲ့အကုသိုလ်တရားလည်းရှိမှာပဲအဲ့ဒီအကုသိုလ်တရားလာပြီးအကျိုးပေးလိုက်မယ်ဆိုလို့ရှိရင်ဒီလိုပါပဲဘဝမှာကောင်းလိုက်မကောင်းလိုက်ဒါဖြူမယ်ရောတဲ့သဘောပေါ့နော်ဒါကြောင့်ကုသိုလ်ကောင်းမှုပြုတဲ့အခါမှာဒါတွေတတိထားဖို့ပေါ့လေ။တို့မှာတရားတရားရှိတယ်တို့မှာသီလရှိတယ်ဒါကုသိုလ်တရားတွေပေါ့။အဲဒီကုသိုလ်တရားနဲ့အကုသိုလ်မဖြစ်ဖို့အတွက်ကကိုကလေ့လာထားတာ။နော်လေ့လာလို့သိရတဲ့အတိုင်းကိုကမဖြစ်အောင်လည်းရှောင်ကြဉ်ရမယ်။ဒါမှဒီတရားနာရကျိုးနတ်မှာပေါ့နော်။ဒါဗုဒ္ဓအဘိဓမ္မာဆိုတာအမှန်တန်တမှုရှိတာနော်လက်တွေ့အတုံးချတာနော်လက်တွေ့အတုံးချတာစိတ်ပိုင်းဆိုင်ရာကိုအဓိကဘုရားဟောနေတာနော်ဒါကဘာလဲဆိုတော့သီလကိုအကြောင်းပြုပြီးတော့တဲ့ရာဂဖြစ်ပုံဒေါသဖြစ်ပုံမောဟဖြစ်ပုံမာနဖြစ်ပုံဒိဋ္ဌိဖြစ်ပုံပတ္ထနာဆိုတဲ့တောင်းတမှုလောဘဖြစ်ပုံတစ်ချက်ပြီးသွားပါပြီနော်နောက်တစ်ချက်လာမယ်ဘာလာမလဲတရားသီလသုဒ္ဓဘောသုဒ္ဓဆိုတာဘုဒ္ဓကိုပြောပါတယ်ဘာဘုဒ္ဓလဲစာပေနဲ့ပတ်သက်ပြီးတော့ဒါဘုဒ္ဓပေါ့နာစာပေဘုဒ္ဓပေါ့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့တတိပဋ္ဌာန်တို့ဓမ္မစကြာတို့မေတ္တာတို့မင်္ဂလာတို့အနတ္တလက္ခဏာတို့စာတွေဖြစ်ပေါ်လေကိုယ်ဘုဒ္ဓတွေရှိကြတာပေါ့အဲ့ဒီမိမိရဲ့ဘုဒ္ဓရှိတယ်ဆိုတာစဉ်းစားကြည့်ဒါကုသိုလ်ပဲနော်ဘုဒ္ဓဆိုတာကုသိုလ်ပဲနာစာပေကိုလေ့လာနေတာသင်ကြားနေတာဒါလည်းကုသိုလ်ပဲနော်ဘုဒ္ဓဆိုတဲ့ကုသိုလ်ကိုအခြေပြုပြီးတော့တဲ့မြေဘုဒ္ဓအကြောင်းပြုပြီးတော့ရာဂလည်းဖြစ်နိုင်တယ်ရာဂဘယ်လိုဖြစ်မလဲငါတော့ဘုဒ္ဓအမှန်တန်ကြွယ်ဝတာမလဲကိုယ့်ရဲ့ဘုဒ္ဓကြွယ်ဝပုံငါကအကုန်သိတာဘာမှမဆိုအကုန်သိတာ
အဲ့ပေါ်အာယုံပြုပြီးတော့စင်ញနှလုံးသွင်းပြီးတော့ကိုယ့်ကိုตายရမှုရှိနေမှာပေါ့နော်ကိုယ့်ရဲ့ဘုဒ္ဓရာရှိတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ตายရမှုဆိုတာဖြစ်တယ်ตายမှုဆိုတာရာဂပေါ့နော်ရာဂဆိုတာตายရမှုဖြစ်တတ်ပါလေဒါဘုဒ္ဓရာအကြောင်းပြီးတော့ရာဂဖြစ်ပုံဒါအကုသိုလ်ဖြစ်ပုံပေါ့ပြီးတော့ဒီမင်းဘုရားကိုအကြောင်းပြုပြီးတော့ဒေါသလည်းဖြစ်နိုင်တယ်ဒေါသလည်းဖြစ်နိုင်တယ်ဒေါသဖြစ်နေတယ်ဆိုတော့ကိုယ်ကဘုရားရှိထားတာကိုဘုရားရှိတဲ့အခါကျတော့တပါးတော့ပုဂ္ဂိုလ်တွေကိုမဟုတ်တာလောက်တာမြင်ရတဲ့အတွက်ကြောင့်သူတို့ကတိကိုမတိရှာဘူးမတိရှာဒီလိုလုပ်နေကြတာသူတို့ပေါ်မှာမကြေမနပ်ဖြစ်နေတယ်တော့မကြေမနပ်ဖြစ်နေတာမကြေမနပ်ဖြစ်ဆိုတာဘာစိတ်တော့ဒေါသစိတ်ဖြစ်နေတာဒါမိမိကဘုရားဖြစ်နေရှိနေတာကိုဆိုကြပါစို့ဗျာကိုကသူတစ်ပါးတဲ့ကိုတတ်တာတရိစ္ဆာန်တက်ဆိုတာကောင်းလားဘယ်ကောင်းမလဲကိုကတိထားတာကိုဒါအကုသိုလ်တရားကြီးကိုတွားရင်လာရင်လည်းဆိုကြပါလိမ့်မိမတွားလိုက်တာပေါ့တွားတဲ့ခါကျတော့ငါမြားတဲ့ပုဂ္ဂိုလ်တွားတွေ့ရတယ်သူကတော့ပြောပါနဲ့ရီမောနဲ့တချင်းနေဆိုပြီးတော့ငါမြားနေကြတာသူကြည့်ပြီးတော့စိတ်မကောင်းပါဘူးသူတို့မှငါမြားနေတာအကုသိုလ်ပဲစသည်ဖြင့်ပေါ့လေနော်သူ့ရဲ့လုပ်ပုံကိုင်ပုံကြည့်ပြီးတော့ဒါအကုသိုလ်ဖြစ်နေတာမဟုတ်တာလုပ်နေတာဆိုတော့ကိုကတိတဲ့ခါကျတော့ကိုယ်စိတ်မကောင်းပေါ့စိတ်မကောင်းဆိုတာဒါအရာဒေါသပါပဲနော်မိမိကဘုရားရှိတဲ့ဒေါသဖြစ်နေတယ်ဘုရားမရှိတဲ့ပုဂ္ဂိုလ်ကတော့ဝင်တော့ပါသွားအောင်မှာဟုတ်တယ်မလားကြည့်ပြီးတော့မလေးရက်ကြည့်ပြီးတော့ထိုင်ကြည့်ပြီးတော့အဲ့ဒါမှตายစိတ်ဖြစ်နေအောင်မှာအဲ့ဒါဘုရားရှိတဲ့ဘောဒါမကောင်းတာလုပ်ပဲအဲ့ဒီလိုများစဉ်းစားကြည့်လေမွေးနေ့ပါတီများသွားဖြစ်နေမွေးနေ့ကိုလောက်ကြပါတယ်အနည်းဆုံးတစ်နှစ်တစ်ကြိမ်လောက်ကြပါတယ်ဘုရားမရှိတဲ့ပုဂ္ဂိုလ်မွေးနေ့လောက်ကဘာလောက်ကြလဲအရေးဒီစားရတောက်လို့ပျော်ပါကြကားကြခုံကြဘုရားရှိတဲ့ပုဂ္ဂိုလ်ကြည့်လိုက်တဲ့အခါကျတော့အဲ့ဒါမကောင်းပါဘူးဒီလိုမဖြစ်သင့်ပါဘူးကျောင်းကဘုရားသွားပြီးဓမ္မအလူဒါနလည်းပြုပြီးတိလစောက်တည်ပြီးတော့ဘုရားဒီရှိကိုတရားထိုင်ဖို့ကောင်းပါတယ်အခုကျတော့ပိုက်ဆံနဲ့အကုန်ခံပြီးတော့နောက်လူဝပင်မခံပြီးတော့အေးရင်ပြက်ခံပြီးတော့ဒါအချိန်ကိုဖြုံးနေတာပစ္စည်းကိုဖြုံးနေတာသူတို့ရဲ့အဖြစ်ကိုကြည့်ပြီးတော့စိတ်မချမ်းသာဖြစ်အထူးဖြင့်ကိုယ်နဲ့ပတ်သက်တဲ့လူဆိုရင်ပူတော်စိတ်မချမ်းသာဖြစ်ဟုတ်တယ်မလားအဲ့ဒါကိုယ့်ရဲ့ဘုဒ္ဓရာကိုအကြောင်းပြုပြီးတော့ဒေါသစိတ်ဖြစ်နေတာစသဖြင့်ပေါ့လေတာရကထုတ်เสียတာအများကြီးပါနော်အများကြီးပါဒါကဘုဒ္ဓရာကြောင့်ဒေါသဖြစ်ပုံကဲဘုဒ္ဓရာကြောင့်မောဟဖြစ်ပုံတော်လိုက်ပါဦးကိုယ်ကဘုဒ္ဓရာရှိနေတယ်ကိုယ်သိရတော့ဒါကောင်းတာလို့ကောင်းတဲ့အကျိုးတရားခံစားမကောင်းတာလို့မကောင်းတဲ့အကျိုးတရားခံစားဘုရားဟောထားတာအဲ့တော့တွိုင်းလိုင်းနေထိုင်နေကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုသိထားတဲ့ဘုဒ္ဓရာနဲ့ကိုမြင်ရတဲ့အခြေအနေနဲ့တခြားစီပြင်တခါလေးဒီလူတွေကသားငါးတွေတက်ပြီးတော့ကြီးပွားနေကြတာအရေးဒေသတွေရောင်းပြီးတော့ကြီးပွားနေကြတာတို့ကတော့တာမန်အာဇီဝနဲ့ကိုမှဘုဒ္ဓရာတရားဘုဒ္ဓရာရှိတော့အတတ်နေဆိုအာဟုတို့အလုပ်ကိုရှောင်တာတို့ကသူ့လောက်တော့မကြည့်ပါဘူးဘာကြောင့်ဒီလိုဖြစ်ရလဲယုံမတန်ရစိတ်ဆိုတာဝင်လာတဲ့တခါတခါဟုတ်တော့မလားဝင်လာတော့ဆိုတာအဲ့ဒါကိုယ့်ရဲ့ဘုဒ္ဓရာကိုအခြေပြုပြီးတော့အကြောင်းပြုပြီးတော့အမိပြုပြီးတော့မောဟစိတ်ဖြစ်နေတာတွေးပြီးတောင်းတွေးမြောက်တွေးဘာကြောင့်ဒီလိုဖြစ်ရတယ်လဲသူတို့ဘာလို့ဒီလိုဖြစ်ရတယ်လဲငါဘာကြောင့်ဒီလိုဖြစ်ရတယ်လဲဒီလိုဖြစ်တယ်နဲ့မဖြစ်တယ်မို့အဲ့ဒါစိတ်ထဲမှာဇဝေဇဝါတွေဖြစ်ပြီးတော့တောင်းတွေးမြောက်တွေးနဲ့စိတ်တွေလွဲပြီးတော့ယုံမှန်တန်တရားစိတ်တွေဖြစ်အဲ့ဒါမောဟဖြစ်နေတာဒါပြီးတော့ဘုရားအကြောင်းပြုပြီးတော့တဲ့ဘာလာအောင်မလဲဆိုတော့မာနဆိုတာဖြစ်တတ်တယ်ငါဘုရားရှိတာအကုန်သိတာ
ngã bà béo dạ ayang chuan nào vậy mà để cô ya phu ra ship bộ mà bà mà công yếu này là tôi rồi bà mà nam léo bà phu ra mà mới chịu tôi ya bảo là làm vô mà họ làm là lưu bê này lưu dây này xa thì phim bỏ đi bà phu ra mà mới chịu rồi cố rồi công yếu bị rồi chim nhau bị rồi phải ra quá này bị rồi thiên đây bị rồi vô này là tôi rồi bà cô nên nói xem bị rồi tôi rồi bà cô này bị rồi thiên đây bị rồi biểu số biểu cố rồi công yếu đấy khám mà xin này ở bà sẽ được sẽ chơi mà nạp chuyện này là ngã tu trẻ ta đấy bọn ngã tu trẻ phu tu trẻ nhà ra phu tu trẻ sĩ đấy sẽ là mà nạp chuyện này ra đó bây giờ đây thì là phu tu trẻ trong miệng đây thì bị bùng mất ngã đó ở công ty phu tu trẻ anh chơi vào đấy bộ ngã đó về lù về qua về chán nào bộ cô ngã lù là xuôi lan để tập bồi sĩ vào đấy ngã đó phu tu trẻ sĩ bị ra bà mà thì cú đồ áo đồ đi bị ra bà mà đàn áp như thế làm lâu thì là sao thì thế làm lâu bảo na bỏ nhá thâu phụ làm lâu bảo là tụi tí đấy phụ đồ ra của chồng như bị đó đi bị hà đồ bè như bè mà vậy là bà biết mà đấy ta mấy sao thì má đã yêu biết này đó na má đã yêu biết này đó chúng nhàပြောđược mà là tiền bio bà mà lâu thế mà lâu tiền bio rồi bé bia mà lấy hết rồi mà là đây thì chỉ bộ bây giờ bắt thana của phu ra sĩ để đối cháu mà phu ra nhà sĩ là sĩ phu ra là đi ra là nhà sĩ đấy ngà phu ra của cháu như bây giờ ngà lu chana na chana về mà chana về lu chama đấy là lo kỳ gì này giả đủ công này chàng nhà cho số thì ở đó cũng nhiều bị đó nên mà số đối xế bà nên mà lấy ở đó bắt thana lo ba đi đó mà sáng mới ông nhận lại đó cô phụ ra chỉ để khai phụ ra cái cháu như vậy đó mà sáng mới ông nhận lại đó sáng mới ông đối xế su cha mới bố của ông nhà sĩ mà về mà lúc con ông nhà mà vềလောကမှာထင်ပေါ်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ယာရုလည်းတိုးမယ်စသည်ဖြင့်ပေါ့လေ။ဘုဒ္ဓရကိုအကြောင်းပြုပြီးတော့ဒီပတ္ထနာဆိုတဲ့ဓမ္မလောကီစည်းစိမ်နှစ်ပတ်သက်ပြီးတော့လိုလားတောင်းတတာပတ္ထနာပြုတာအဲ့ဒါလောဘလည်းဖြစ်နေပါလေ။ဒါသဘောပေါက်ပါတယ်နော်။အခုပြောထားတာဒီတရာတီလဒုဒ္ဒဆိုတဲ့ဘုဒ္ဓရဒီသုံးပါးကိုအကြောင်းပြုပြီးတော့လောရာဂဆိုတဲ့ရာဂဖြစ်ပုံဒေါသဖြစ်ပုံမောဟဖြစ်ပုံမာနဒိဋ္ဌိဖြစ်ပုံပတ္ထနာဆိုတဲ့စူတောင်းမှုလောဘဖြစ်ပုံဒါသိရပါပြီသိရတဲ့အတိုင်းပေါ့လေကိုယ့်ရဲ့တဏ္ဍာမှာဒီလိုယုံကြည်မှုတရားသီလတရားဘုဒ္ဓရတရားကိုအကြောင်းပြုပြီးတော့ဒီအာဟုတွေမဖြစ်ဖို့အတွက်ဒါဆောင်စည်းပေးကြပါနော်အဲ့ဒါသိတဲ့အတိုင်းလက်တွေ့ကျင့်ကြံကြုတ်ကိုအားထုတ်ပြီးတော့ကုသိုလ်တရားကနေပြီးအကုသိုလ်မဖြစ်စေဘဲနဲ့ရှိပြကုသိုလ်တရားကြောင့်ကုသိုလ်တရားတွေဖြစ်ပြီးတော့ကိုယ်ကြမ်းမဲ့စိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးနောက်ဆုံးမှာနာမိမိတို့လူလာတောင်းတဲ့အာရိတရှိတဲ့မေဖို့နိဗ္ဗာန်ကိုလည်းရယူခံစားနိုင်ကြပါစေကုန်သတည်း